ကညောတတကလူလိုပါတာလို့တန်ကနေသူထော့ကေကောတူလေကောတော့ကညောတပချောကွေကတဲ့ကမနကွေတာကိုလိုလိုကညောတာစားခဲလော်လော်လေတကလော်လော်တနနာဝဲကချိန်မူတာလော်ကြီးပါချူချူကောလော်ကြီးခဲနူပမမတာတဖာချော့ထွက်ခဝဲကညောတာစားဖာနေလို့နီလာထော့တကွာနောစားဘလူဟီလော်တဲ့တတမူကညောတာပချောလော်တမတဲလီဒွေတဲ့တမနတာဒီပါတော့ ဒီတော့ကတော့နေကညောတော့တကလူအတမနေတာလောကညောကောကောတော့ကမပွဲကေပါဒူပါခူမထူရလအဟိလော်တဲ့အတတမူတဖအတမူလာကိုဒုသနေထောတာလကညောတာစာတဖဖို့ခူလောကြီးစီဝဲနေလောခုနာဒုစောစောနေပတလတနောနေတာပွားထော်လီအခုတရတော့လူပါရပါသစာတိတဖလကဟီရဖော်တော်ကေမူဒါကဆက်ပတလပွားဒဆိုးလေတဲ့ပါဒုစောဟဲ့တော့နေပါသစာတိတဖနေအလောဝဒလကဘာ ဒီတော့ပေါ်ရကေမੁੰဒါလက်သပွားလောခုတရရေနဟီဘောဒါပွားသူဘောသစာလက်မှုစတနေရရင်တော့တကလက်ပစနဒါဘွယ်နော်လက်တက်လက်တကူအကူသိမင်းကြီးလက်တောက်ရှူခလမင်းကြီးလက်ပါကြီးဝါမင်းကြီးကိုကိုပါလေမနော်တကလက်ပစနဒါဝနေနော်ဖကေဟီကလစဟီလောပစာလက်ပွားကလက်တပိတမာကောနော်ကညောသာစားတဖာစေကောကေခူသိညာမလို့သစီဆိုတဲ့ဆိုတော့ဒီတော့မထူရလက်တကွာနောကစားဘလူဟီလောတဲ့တာသမှုတဖာ အတန်းလိုပကတူဖို့တော့ကညောတော့တကလူကိုဘာမှမခုခုပူဖလဲတပါဘောကိုလွတ်လွတ်ကချက်ဟီတကိုမူတာတကလည်းမသေးဝဲလောကြီးစီဝဲနေလို့ဒီမေဘွားသားစားတော့ဘောနော်အာဘောကခုမတ်ကိုတာလဘောဘောကလူဘောနော်ဗမ်လဲအာဘတိဘာလဘခုမနာတို့ဒီတဖာဟဲလိုဒီလီအသာနော်ဟဲလိုဒီလီအသာအမလီဘောဘွားသားစားတဲ့ဖာလွတ်စုတော့မစတဲ့နီအလောဝရလဘောကဘာဟီတော့ဖို့တော့မူတာတော့ဘောကဘာမတ်ကိုတာဒီနေသော ဖက်ဒလာလို့ရောက်ဝါစေကဘကေကူမတ်ကိုတာလေဘွားကလူကိုဘမဆေဘွားကလူသေးလားမနူးတဲ့ဖားလေဘမဆေဘွားကလူသေးလားတာဟေဝရာဒါစီစီဘောရခါဘမဆေသေးလားမနူးတဲ့ခါလေဘောနော်ဒါစီစီဘောရခါလားလေစေကဘမဆေဝရာဘွားကလူသေးနေလောဘောနော်ကညောကလူတဖာဒီတော့ကညောကလူအတားလိုပါခေထောလကတို့နေပါကညောကောကောတော့ကတို့နေပါအနောက်စားတစီညောပလောတာအခွေရာကိုကညောတော့ကလူကိုဘာမှမခုခုဘူးဖလေတပါယောပါဘောတဖာကိုကညောခုနာတဖာတပေါဥစကိုလောတာဝီအလောခိ
ထွေထွေစီရနေလီနေလော